ကျွန်တော်တို့အသားဝိုင်းမှာရှိရအမျိုးသမီးတွေကိုစွမ်းဆောင်ရည်မြစ်တက်လာအောင်ကုညီထောက်ပံ့ပေးဖို့အတွက်ကျွန်တော်တို့အားလုံးပူးပေါင်းလှုပ်ဆောင်ရမှာဖြစ်ပါတယ်အကြံပေးမှုဖြစ်တဲ့တွင်မှာရေကုန်နှုတ်ပိတ်နေပြီးတော့ကျူးလွန်သူတွေကိုအရေးယူမှုမှကင်းလွတ်စေတဲ့ CEO စီဒလေထုံးစံများကိုအဆုံးသက်စေဖို့နဲ့ဒါတွေဖြစ်အောင်တိုက်တွန်းအားပေးနေတဲ့လူဖွဲ့စည်းပုံစံတွေကိုပြောင်းလဲဖို့ကျွန်တော်တို့ချိုးပန်းသွားမှာပဲဖြစ်ပါတယ်